ပါ။အလုံးကိုစင်နေကြာအချမ်းပါချမ်းသာကြ၍ဘေကင်းကအေးချမ်းကြပါစေလို့ဆုတောင်းပေးပါရစေ။ဒီနေ့မှတော့သူ့လိုရင်ကိုရှိပြိမယ်ဆိုတော့ခေါင်းစင်နဲ့ဟောပါမယ်။ဘဝခရီးရှောက်တဲ့အချိန်မှာတကူတည်းတွားနေရတဲ့အချိန်မျိုးတွေမှာလူတွေမှအားငယ်စိတ်တွေရှိကြတယ်။တယောက်တည်းနေရလို့တယောက်တည်းဘဝကိုရင်ဆိုင်နေရလို့စသည်ဖြင့်အားငယ်စိတ်တွေရှိကြတယ်။ အဲ့လိုအငြေစိတ်ရှိတဲ့အခါကျတော့နောက်တဦးကိုအားကိုးခြင်းစိတ်စိတ်ပန်းဆိုင်ရတော့လကောင်းကိုယ်ပန်းဆိုင်ရတော့လကောင်းတနေ့နေ့နဲ့အားကိုးခြင်းစိတ်ရှိလာကြတယ်အ ਨੇ ဆုံးအပြင်မိတ်ဆွေအပေါင်းအသင်းပေါ့ဟုတ်ကောအပေါင်းအသင်းရှိတယ်ဆိုစိတ်ကအားရှိနေကြလို့မျိုးပေါ့အဲ့ဒီလိုတဦးနဲ့တည်းလူမဖြစ်တဲ့အတွက်ကြောင့်အပေါင်းအသင်းမိတ်ဆွေဘဝကျင်ပေါ်သော်ဒီဖြင့်ရှားကြတယ်ရှားလဲရှားနေကြတာပဲ ရှာလို့လည်းပဲမဆုံးနိုင်ကြဘူးရှာတော့ရှာတယ်မတွေ့ကြတဲ့သူတွေလည်းအများကြီးပဲကိုလိုချင်တဲ့လိုပုံစံမျိုးမရကြတဲ့သူတွေလည်းအများကြီးပဲအစပိုင်းမှာရတယ်လို့ထင်ပေမဲ့လို့သူ့ရဲ့အတွင်းတပ်ဘာဝကိုဖုံးကွယ်ထားတဲ့သူတွေနဲ့အကြီးပဲတွေ့တော့ကိုလက်ထဲလဲရောက်လာရောပင်ကိုယ်စားတိတွေပေါ်လာရောအဲ့ဒီမှာစိတ်ဆင်းရဲရတာတွေစိတ်ညစ်ရတာတွေစခံစားကြရပြန်ရော တဝူးတဲ့နေရတာအဆင်မပြေတဲ့အတွက်ကြောင့်နှူးနေမယ်၊၃ဥနေမယ်၊အဖွဲနဲ့နေမယ်၊စသည်ဖြင့်လူကောင်းလေးတွေရှာကြပေမယ်လို့လူဆိုတဲ့သဘာဝသည်အတ္တအကောင်များတာဖြစ်တဲ့အတွက်တိကျအောင်ပြောရမယ်ဆိုရင်တော့ပုထုဇဉ်လူသားများသည်အတ္တမကင်းသေးသောအတ္တအကောင်များတာဖြစ်တဲ့အတွက်ကိုယ်အကျိုးကိုကြည့်ကြတယ်လို့အဲဒီကိုယ်အကျိုးကိုကြည့်တဲ့နေရာမှာတော့မှမင်းဖြစ်သွားမယ်အကျိုး စီဝါဖြစ်သွားမယ်အကျိုးဘဝတိုးတက်သွားမယ်အကျိုးကိုကြည်တဲ့သူမျိုးဆိုရင်ပြောစရာအကြောင်းမရှိပြင်မဲ့လို့သမိုင်းလည်းဖြစ်မသွားတော့ဘဝလည်းဖြစ်မသွားတော့အနာကလည်းဖြစ်မသွားတော့အရာတွေနဲ့အဲ့ဒီပါမန်အပ္ပယိကစိတ်ကံစားမှုတွေကိုသာဥစားပေးပြီးတော့သူ့အတွက်သူပဲသိတတ်သူဆိုတဲ့လူမျိုးလောကမှာတည်တံ့ရှိတယ်။ညာစု လူအများစုသည်ကံမကောင်းကြဘူးအဒူဒူနေကြတဲ့အခါမှာကိုယ်ကတခြားသူတို့အတွက်အသေးအဖွဲလေးတွေကအစာအကုန်မြန်တတ်တယ်ကိုယ်မြတ်တာကသွားနေတဲ့အခါကျတော့အဲ့ဒီအသေးအဖွဲလေးတွေကိုကအစာတတ်နိုင်ရင်အကောင်ဖြေးဆွမ်းပေးနေတာမတောင်းရဘဲနဲ့ကိုအကောင်ဖြေးဆွမ်းပေးတာကိုယ်ကသူတပားအတွက်သူတို့တောင်းစရာမလိုဘဲနဲ့ဖြေးဆွမ်းပေးနေပြီမြဲကိုရဲ့ဖြေးဆွမ်းမှုကိုယူတဲ့သူတွေကြတော့ ကိုယ့်ရဲ့လိုအံမှုကိုဥပ္ပခါပြူထားတာပဲခံကြရတာများတယ်လောကတဘာဝကတယောက်ကកောင်းရင်တယောက်ကရောင်းတက်သွားတာတယောက်ကခ ዩ စရင်တယောက်ကရောင်းတက်သွားတာဒါတွေပဲတွေ့ရတဲ့အခါ जा တော့သူ့လိုရင်ကိုရှိပြင်မဲ့ကိုလိုရင်သူမရှိတော့တဲ့ဘဝတွေကိုတွားလာနေကြရတယ်အဲ့တော့ဘယ်လို ਨੇ ပဲမှာဖြစ်ပါစေဒါဟာ ਨੇ ပဲတစ်ခုတည်းမှာပဲဖြစ်နေတာလားသို့မဟုတ် လင်မယားနှစ်ယောက်ဆိုတော့ဆက်ဆံရေးကြားထဲမှာပဲရှိနေတာလားဆိုတော့မဟုတ်ဘူးမိဘနဲ့သားသမီးကြားထဲမှာလည်းမိဘကတိတက်ပြီးလိုတာအကုန်ဖြည့်ဆွံ့ပေးရင်အဲ့မိဘလိုတဲ့အချိန်မှာအဲ့သားသမီးမရှိတတ်ဘူးဒီတိုင်ဘယ်သားသမီးကမိဘဘောမှာတိတက်ပြီးပေါ့မိဘအတွက်သူကအရာရာဖြည့်ဆည်းပေးနိုင်တဲ့သူဖြစ်ရင်အဲ့သားသမီးရဲ့စိတ်နေခံစားမှုကိုမိဘကမတိတတ်တာမျိုးတွေလည်းကြုံနေပြန်ရောအဲ့ဒါ တပတ်ကပြေဆုံးရင်တဖက်မှာမပြေဆုံးဘူးဆိုတော့လူလောကတဘာဝပဲ။ तू လိုရင်ကိုရှိနေပြီဗင့်ကိုလိုရင် तू မရှိတပ်ဘူး။အဲ့ဒီလိုနဲ့ပဲစိတ်တွေဆင်းရဲကြတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီစိတ်ဆင်းရဲမှုကိုဒီနေ့ကစပြူတော့မခံပါနဲ့။ तू လိုရင်ကိုရှိနေရတဲ့အရာကိုလေကိုပါတာကိုပြန်ဆင်ခြင်းပါ။ तू လိုအလို့ကိုကဖြည့်ဆွနေတာလားတောင်းလို့ဖြည့်ဆွနေတာလားဆိုတော့ကိုပြန်ဆင်ခြင်းပါ။ သူမတောင်းဘဲနဲ့ဖြည့်ဆွမ်းပေးတာတွေညလာတဲ့အခါသူရောင်းတက်သွားပြီရောင်းတက်အောင်ကိုကဖြတ်စီနေပြီလို့ကိုကိုကပြန်စင်ချင်းပြီးတော့တောင်းမှသာပေးပါပစ္စည်းပစ္စယဘယ်လိုအရာမျိုးမှဆိုတောင်းမှပေးတော့မှတန်ဖို့ရှိတာမတောင်းဘဲပေးတဲ့အရာမှလည်းမဟုတ်ပါဘူးဘယ်အရာမှတန်ဖို့မရှိဘူးတန်ဖို့ထားခြင်းမခံရတတ်ဘူးဒါကြောင့်သူလိုရင်ကိုရှိတယ်ဆိုတဲ့နေရာမျိုးမှာ သူရ getLogger အမသာရှိပြီးတော့ကိုလိုတဲ့နေရာမှာသူမရှိဘူးဆိုရင်လဲသူလိုတဲ့နေရာမှာလည်းမေတ္တာပြတ်တာမဟုတ်ဘိမဲ့ကိုရဲ့ဖြစ်တည်မှုကိုတံပိုးလေးထားတတ်အောင်တော့ပညာလေးသုံးပြီးတော့အလိုက်သိမှုကိုလှုပ်ပေးပါလို့ပြောကြံတာမခမ်းစားခြင်းယင်ကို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 ဆင်ကျင်ပါဒါကြောင့်သူလိုရင်ကိုရှိသလိုကိုလိုရင်လည်းသူရှိတဲ့သူတွေနဲ့ဒါတွေ့နိုင်ပါစေပညာလေးသုံးပြီးတော့ ตวาดบ่ได้โกโก้บ่ทิ้งไข่อ๋องตวาดบ่ได้หลูสูตองไปบาดเนี่ยหน้าหนูตัวปองเนี่ยกบ้าตัวกบ้าตาปองตูลงเย็นแล้วกู시ไว้กูลงเย็นแล้วตู시ได้ตูในแต่ปองเต็นนายเจ้ากองล้วยเอเจ้นเปียวชวินออมิญจบได้